အားလုံးပဲမင်္ဂလာပါ။နန္ဒာဘလော့မှကြိုဆိုပါရစေ။နန္ဒာနာမည်ကတော့မင်းနန္ဒာကျော်ဖြစ်ပါရဲ့ရှင်။နန္ဒာကအခုဆိုရင်နန္ဒာရဲ့အတွေ့အကြုံတွေကိုရှင်းပြနေတာဘိုင်းတစ်ပြီးသွားပြီပေါ့နော်။အခုဆိုရင်ဒါဘိုင်းနှစ်ကိုရောက်လာဖြစ်ပါရဲ့။ဘိုင်းနှစ်မှာနန္ဒာရဲ့2016ကအတွေ့အကြုံတွေကိုပြပြမှာဖြစ်ပါရဲ့။နနာက2016မှာနနာဒီအရှိပိုင်းလေးတွေမှာနနာဝင်းတင်တက်ဖြစ်တယ်။ဝင်းတင်တက်ပြီးတော့ဒီလိုအမှုညာလုပ်ရည်ပေါ့နော်ကြော်ညာလေးတွေလုပ်ဖြစ်တယ်။ပြီးတော့နနာဒီဟို show wear လေးပေါ့နော် wedding show wear လေးရှောက်ဖြစ်တယ်။ကြော်ညာအမှုဇက်ပုံလေးဗီဒီယိုလေးတွေနနာရိုက်ဖြစ်တယ်။ပြီးတော့ဒါရိုက်မှာနနာနည်းနည်းဟိုတခြား miss ပြိုင်ပွဲဆက်ပြိုင်လာစဉ်းစားပေမဲ့နနာသူပုဂ္ဂိုလ်ကိုတိတ်ပြီးတော့ perfect မဖြစ်သေးဘူး။ကွန်ဖီယံမရှိသေးဘူးဆိုတာအတွက်ကြောင့်နနာ miss ပြန်ပွဲတွေကိုခဏနားလိုက်တယ်။နားလိုက်ပြီးတော့နနာ2016မှာရွှေရှင်စီမံနေပြီးတော့တည်င်းစာရဲကနေပြီးတော့တရုတ်ဆောင်တင်တန်းနေခေါ်တယ်ပေါ့နော်တရုတ်ဆောင်တင်တန်းနေတက်လို့ရပြီးဆိုပြီးတော့ခေါ်ရဲ့အချိန်မှာနနာ2016မှာပဲရှောက်လိုက်တယ်တရုတ်ဆောင်တင်တန်းအောင်ရှောက်တယ်ဒါကြောင့်တော့ညနာအဲ့တော့ဆိုရင်3လလောက်တက်ပေါ့နော်ဒီ director အများကြီးလာတယ်တခြားဒီဘယ်လိုမှန်းprofessional အများကြီးလာပေါ့နော်တခြားအနုပညာရှင်တွေရောပြီးတော့ဟိုအသက်ပညာတွေဒီအသက်ပညာတွေလုပ်တဲ့ professional တွေရောအကုန်လုံးလာပေါ့နော်ဆိုတော့နန္ဒာဘုဟုတုတ္တရဲ့အမှအများကြီးရခဲ့တယ်ပြီးတော့တေယုဆောင်နဲ့ပတ်သက်ပြီးတော့လည်းတော်တော်များများလေးလာမိရယ်ပေါ့နော်တေယုဆောင်နဲ့ပတ်သက်ပြီးတော့လေးလာခဲ့ရတယ်တည်ခဲ့ရတယ်အဲ့အချိန်တော့လည်းအလိုပဲအဲ့အချိန်တော့ဈေးရတာနန္ဒာmakeup ကအဲ့မှာနည်းနည်း miss ပြန်တော့miss အမိုက်ကြီးရာနေပြီးနန္ဒာလေးလိုက်ပါတော့အဲကူလောက်တက်တာလေးနည်းနည်းလေးလိုက်လောက်ကြည့်ရဲပါတော့ဖိလစ်ပြီးတော့နန္ဒာဘာဖြစ်သွားလဲဆိုတော့အဲ့မှာရွှေရှင်စီယုံစတဲ့အချိန်မှာကိုကို makeup လင်းရတော့မလို့ဘာလို့ဆိုကင်မရာတွေနဲ့ရိုက်မယ်တင်းအောင်ဆောင်ကြမယ်တင်ကြမယ်ဆိုတော့ကိုကို makeup လင်းရတော့မယ်ဆိုတော့အဲကိုကို makeup လင်းမယ်ဆိုပြီးတော့မြေခုံးဝေးဆွဲတဲ့ကြီးတွေဝဲဝယ်ပြီးတော့ဒီလိုအချောင်းအရှိဘယ်လိုခဲတဲ့အချိုးနဲ့အချောင်းလည်းမျိုးဟာရေဝယ်ပြီးတော့နာဒီလိုတော့မဟုတ်ဒီလိုမဟုတ်ပဲနဲ့ဒီလိုလေးတောင်ကြီးกว่าဒီလိုမျိုးအချောင်းတွေဒီလိုအဲ့လိုလေးဆိုအဲ့တော့ပုံပြန်ကြည့်ရဲတော်ကြီးရပါလဲဆိုလုံးဝဒီလိုလေးတောင်မျိုးကိုဝယ်ရတယ်လားလောက်ရှိအဲ့တော့အထူးကြီးဆွဲတယ်ဒီအဲ့တော့ဟာပေါ့နော်အဲ့တော့ဟာငါအရန်လှနေရဆိုပြီးတော့ထင်နေအခုချိန်မှာပြန်ကြည့်တဲ့အချိန်မှာကိုတော်တော်ရင်းနေရတာပေါ့နော်ခုပြန်ကြည့်တဲ့အချိန်မှာတော်တော်ရင်းရတယ်အဲ့တော့ဆိုရင်အာဒီလိုလေးရောင်ကြီးဆွဲရပေါ့နော်ပုံကိုဒါငါအခုချိန်ပြန်ကြည့်နေမှာလေအရန်ဒီခေါင်းတိတ်ကြိုက်ပါအဲ့တော့ပုံပြန်တင်ရမယ်ဆိုရင်မတင်ချင်တော့လားဒီပေါ့နော်ဒါမှလည်းအဲ့တော့ကတော့ကိုအလှဆုံးပဲကိုကလှနေအရန်လှနေပေါ့အဲ့တော့အဲ့တော့ကျတော့ညီမတို့နန္ဒာတို့သင်တန်းပြီးရတဲ့အချိန်မှာစာမွေးတွေဖြေရပါတော့စာမွေးဖြေရတဲ့အချိန်မှာနန္ဒာကစာမွေးအမှတ်များဆုံးပထမဆုံးရခဲ့တယ်နန္ဒာလူစားတက်တိုင်းရောပိုင်တယ်ပိုင်နေမဲ့အဲ့လိုရင်းခုန်တာပေါ့နော် dialogue တွေပြောတဲ့ခါစားလို့ရှိရင်လည်းကိုကဟိုအမြဲရိုင်းနေရတဲ့သူတွေမဟုတ်ဘူးပြီးတော့ဟိုအမြဲကင်မရာရှိနေနေရတဲ့သူတွေမဟုတ်သေးဘူးအစ်စ်တွေဆိုတော့ဒါလည်းကြံ့တယ်ကိုကရင်ခုန်တာပေါ့နော်ငါဒီစားမေ့ဝါရင်ပြီးမှတိကျဆောင်နေတဲ့ကိုတကယ်ချင်းတော်၎င်းဘေးရဒီစီနီယာတွေတော်၎င်းဟိုစိတ်နှောက်ရှက်ဖြစ်သွားမှာတို့ပါတို့အရန်ကြောက်တယ်သူမို့လို့ပေါ့နော်သူတို့တခုခုမျက်နှာပြတ်သွားပြီဆိုတော့ကိုကပြတ်ရလေးခတ်နေပြီပေါ့နော်အဲ့လိုဒီပေါ့နော်အဲ့ဒါနဲ့နန္ဒာကအဲ့မှာဖိုတိုဂျန်နဲ့လည်းပြန်ရပြန်နေတာဖိုတိုတွေပြိုင်နေပြိုင်တော့ဖိုတိုဂျန်နဲ့ပြမဆူရတယ်ပျော်တာပေါ့ပျော်တာကိုလူတိုင်းတော့သူမြင်ရတယ်ပျော်တယ်ပေါ့ဘာလို့ဆိုတော့ तू ကနောက်နေ့ကြိုင်လဲ तू ကအဲ့လိုပထမဆုံးတတိယဆုံးအဲ့လိုမျိုးရတဲ့သူတွေကိုဒီလိုနေရာမှာကပ်ပြရတယ်တပုံလေးတွေပေါ့နော်ဒါကတော့ကိုယ့်ရဲ့မှတ်တိုင်လေးပေါ့နော်မှတ်တရလေးကပ်ပြရဆောင်ပြီးတော့ရောက်ချင်အစီရင်ကအဲ့တော့ကအရင်လဲဖော်ယူကြရပေါ့နော်အဲ့အမိုင်ဆိုမင်းနဲ့အမိုင်နေရောတခြားဆရာတွေရောအကုန်လုံးဒီဟိုဘယ်လိုမှအရင်သဘောလဲကောင်းကြရဲအခုဒီခင်နေရုံပဲပေါ့နော်အရင်သဘောကောင်းကြရဲဟိုပျော်လဲပျော်ခဲ့ရပေါ့နော်ဒါကိုဘဝလူငယ်ဘဝလေးကိုအဲ့လိုမျိုးကိုဝန္ဒနာပါတဲ့လူမျိုးလဲတက်ရတယ်ပြီးတော့အဲ့လိုပျော်ပျော်ရွှင်ရွှင်ပြတ်သားရတယ်ပေါ့နော်ပြီးတော့အမနန္ဒာကပြီးတော့နောက်ပိုင်းအဲ့လိုမျိုးကျောင်းကျောင်းလေးတွေပဲဆက်ရိုက်ဖြစ်တယ်ဆက်ဖြစ်ပြီးတော့နန္ဒာက2000ဆက်ခွန်ပေါ့နော်ဆက်ခွန်
မရောက်သေးဘူး။16လောက်မှာလားဒီနန္ဒာတို့ဒီအကယ်ဒမီပေးပွဲပေါ့နော်ဒါတော့ဒါမပြောသေးဘူးဒါ intro လုပ်လိုက်ပြီ intro လုပ်လိုက်ပြီအဲနန္ဒာဟုတ်တယ်2016မှာဒါကတော့နန္ဒာရဲ့အတွေ့အကြုံကြီးပေါ့နော်အချိန်မှန်တော့အလိုမျိုး new year ပွဲတွေပြီးတော့ဒီမြို့စင်ကျွန်းမှာလုပ်တဲ့ပွဲဆိုရင်တော့သွားပစ်တယ်နန္ဒာတို့ဖိတ်တော့ပေါ့နော်သွားလဲပစ်တယ်အမေလီရရှိရတာ2016ကနန္ဒာရဲ့ဒါအတွေ့အကြုံကြီးအမှတ်တရတွေဖြစ်ပါတယ်ကဲ episode 3 2019အကြောင်းတော့ episode 3မှာပြပြမှာဖြစ်ပါတယ်အဲ့တော့အကြည့်နေကြပါဦးပြချင်ပါတယ်ဒီစင်အများကြီးတမိုင်းတာ